Mingla washi, Diniaro, and need to chow such a little of Yabame. C. Jetoni, Nanwemo, Jeton Pew, and need to chow, Pazon Chongmo, Neo di chow jammo, Sali ne, chicken powder, little web, chipare. ကောင်းဖြုတ်ထားတယ်ငလီသူ6ကလေးတွေကတော့ရေတတိတချာစေးပြီးပြီဆိုရင်ရေလေးစစ်ပေးပါမယ်ပြီးတော့တန်နိုင်တဲ့များရေ6တွေ့တော့စီရန်အတွက်လုပ်ပေးထားပါမယ်ရှင် စီလေးပူလာပြီဆိုရင် ကျက်တုံလေးဖြတ်ချပြီးကြော်ပြီးပါမယ်။အလေအလက်မီလီနဲ့ပဲကြော်ပြီးပါဖြစ်ပါရဲ့ရှင်။နည်းနည်းမုတ်ကလေးထည့်ပြီးပါမယ်။ကျက်တုံလေးတွေအယောင်ညင်ညင်ညာလေးဖြစ်စေဖို့အတွက်အဆက်ပြတ်နေပါဝင်ပြီးနေဖို့လိုပါတယ်ရှင်။ ဒီလိုအယောင်လေးဖြစ်လာပြီဆိုရင်เนาะစီစစ်ပြီးဆဲထုတ်ပြီးပါမယ်ပြီးเนาะကက်တုံဖြူလေးတွေထည့်ပြီးကြော်ပြီးပါမယ်ရှင်ကက်တုံဖြူလေး အယောင်ညင်ညာကျက်စေဖို့အတွက်အဆက်မပြတ်နေပါဝင်ပြီးကြော်ပြီးပါမယ်ကက်တုံချူလေးတွေချူအောင်ပြောင်းလာပြီဆိုရင်တော့စီစစ်ပြီးထည့်ဆဲထုတ်ပြီးပါမယ်ဒီလိုဆုံးကိုတုံးထားတဲ့အတွက်တန်နိုင်တဲ့များအိုးနဲ့မချစ်မရောက်တတိထားပြီးဆဲထုတ်ပြီးပါမယ်ရှင် ကျက်တုံလေးတွေဆဲထုတ်ပြီးပြီဆိုရင်တော့ငါ6ကလေးတွေထည့်ချပြီးကြော်ပြီးပါမယ်။မီအေးလေးနဲ့ပဲဖြည်းဖြည်းချင်းကြော်ပြီးပါမယ်။၅မိနစ်ခန့်ကြော်ပြီးငါ6လေးတွေထောက်လာပြီဆိုရင်ကျွန်6မုတ်လေးထည့်ချပြီးပါမယ်။ ဒီချောက်ကြမ်းမုတ်လေးထည့်ချပေးပါမယ်။စားနဲ့ချစ်ကန်ပေါင်တာလေးထည့်ပေးပါမယ်။စားနဲ့ချစ်ကန်ပေါင်တာလေးကတော့မိမိအတုံးပြူတဲ့ပဇွန်6မုတ်နဲ့6ရဲ့အပေါ်အငံပုံမူတည်ပြီးတော့မှ ချိန်စားပြီးထည့်ပေးပါမယ်ရှင်။ဒီရုပ်ကြီးလေးထည့်ပြီး3မိနစ်ခန့်ကြော်ပြီးဆိုရင်တော့မင်းဒီကြီးချောက်ကြော်လေးကျက်သွားပြီးမို့မိဖို့ကနေထည့်ပြီးတော့မှအေးခံပြီးထားပါမယ်။ ငါ6ကြော်လေးတဲ့အေးရွားပြီးကြက်တွန်ဖြူကြော်ကြက်တွန်ညီကြော်လေးတွေတဲ့အေးရွားပြီဆိုရင်တော့သူတို့လေးတွေကိုရောနှောပြီးတော့မှအရသာရှိစွာသုံးဆောင်နိုင်ပါပြီရှင်။